ตบีรอติโลติมาเดเมสิไม่ทาดอกาวาสิอปยาสะติอลินหยองมะมีเนยะบาเดเดทุอหยองมะโกไล่มาพุโลมะลาโลติเจมาเดอะราพ่อยโนบามัดตะเลซอเดปอมามุติเล่เมสิไม่ทาเดเฉยมากาลามีเนเดโลวาสิหนีดิผิดเดโลซะรา တကယ်အရှုခံဟုတ်ချင်မှလည်းဟုတ်ဘုဒ္ဓဝါမထင်မရှားလည်းဖြစ်ခြင်းဖြစ်တခါတလေတော့ဖြစ်ခြင်းဖြစ်တယ်ပေါ့ခွန်ကြီးတို့မျက်စိထဲမှာစိတ်နေသလိုပြားနေသလိုမျိုးဖြစ်ဒါတွေကဘာကိုမှတ်တလေဘာကိုရှုခံထားတလေဆိုတာကိုဒီကထားဝါစိတ်နေပြားတို့ဘာတို့ဒါလို့ကြည့်မဲ့အစားကိုရှုခံထားတာကိုကိုတင်လိုက်တဲ့ရှုခံသဘောဝမှာကာယဝေဒနာစိတ်ဓာတ်ဓမ္မ ရှုခံထားမဲ့သဘောတရားဘယ်နှခုလေးမျိုးရှိတယ်ကာယဝေဒနာစိတ်ဓာတ်ဓမ္မကိုကိုရှုတယ်ဝေဒနာကိုရှုတယ်စိတ်ကိုရှုတယ်ကြံတဲ့သဘောတရားတွေကိုရှုတယ်ကိုကိုရှုတဲ့ဆိုတဲ့အပိုင်းခံမှာလည်းပဲဒီကာယဆိုတဲ့အပိုင်းမှာလည်းဘယ်နှမျိုးဆိုတာတော့ပြောပြီးသားဝေဒနာဆိုတဲ့နေရာမှာလည်းပဲဝေဒနာ၃ပါးဝေဒနာ၅ပါးဝေဒနာ၁၈၀ပါးစသည်ဖြင့်တို့ ဘိနိုလိလာပိသာနော်စိတ်ဆိုတဲ့နေရာမှာလည်းပဲစိတ်တစ်ဆက်၆မျိုးပြောပြီးသားခုဓမ္မနုပ္ပတနာပိုင်းခန်းတော့မပြီးသေးဘူးပေါ့ခန္ဓာပိုင်းရှိမယ်အာယနာပိုင်းရှိမယ်နေဝရဏပိုင်းရှိမယ်စသည်ဖြင့်သစ္စာပိုင်းဘောဇဉ်ပိုင်းတို့အပိုင်းခန်းလိုက်သွားမှာဆိုတော့ရှုခံကဘာထားမလဲပေါ့ရှုခံဘယ်ရှုခံကိုဖြစ်မလဲဝါစိတ်နီဆိုတာကဒီကာလာပဲရှိသေးဒီကာလာသည် ဘေရှုခံတဲမှာအကျုံးဝင်တယ်လေခွန်ကြီးတို့ရှုနေတာဒီတမထရှုနေတာလားဝိပဿနာကိုဦးစားပေးရှုကျင်တာလားပေါ့ဝိပဿနာဘိုင်းကိုသွားမယ်ဆိုလို့ရှိရင်မာတိပဋ္ဌာနာသုတ်တန်တိုင်းသွားတမထဘိုင်းကိုသွားမယ်ဆိုလို့ရှိရင်နောက်ခဏအစိမ့်တို့အနီတို့ဝါတို့ကာလဘောင်းစုံကိုရှုတာမျိုးလေရှိတယ်ဒါတမထရှုတဲ့အစိမ့်နီဝါဒါမျိုးရှုတဲ့အခါမှာလေမျက်စိမိတ်ရှုရတာမျိုးမဟုတ်မျက်စိဖွင့်ပြီးတော့ ဖြူစလို့ရှိရင်လည်ဖြူရောင်ကတိုင်းဝန်အနီစလို့ရှိရင်လည်နေရောင်ကတိုင်းဝန်တို့ဖန်တီးပြီးတော့ရှုတာမျိုးမှာတမထဖြစ်တယ်အခုမျက်စိမိတ်လိုက်တဲ့အခါမြင်ရတဲ့အယောင်အစင်းဆိုတာဝိုးတော်ထင်းရောက်ထင်မှစိတ်ထင်အယောင်ဖြစ်တော့သူ့အရှုကမထားတာကောင်းတယ်သူ့အရှုကမထားနဲ့သူ့မြင်ရတာဘုရင်တို့တကယ်ရှုရမှာဘာရှုရမှာကိုမှာဖြစ်တာနဲ့စိတ်မှာဖြစ်တာဒီနှမျိုးဥစားပြီးရှုရမှာ ရှုခံတွေကိုပေါင်းချုံလိုက်တဲ့အခါမှာကိုမှာဖြစ်တဲ့ရှုခံနဲ့စိတ်မှာဖြစ်တဲ့ရှုခံဒီနှစ်ခုပဲကိုမှာဖြစ်တဲ့ရှုခံကယုတ်တရားတွေမှာကျုံးဝင်ပဲစိတ်မှာဖြစ်တဲ့ရှုခံကနံတရားတွေမှာကျုံးဝင်ပဲရုပ်ကိုရှုမလားနံကိုရှုမလားပေါ့မျက်စိမိတ်ထားတယ်ဆိုတာကဒီယုတ်တရားနံတရားတွေကိုရှုတဲ့အချိန်ကမှထင်ရှားအောင်သိအောင်မျက်စိမိတ်တဲ့အချိန် မြင်ရတာကိုရှုဖို့မဟုတ်မျက်စိမိတ်တဲ့သဘောကပါတော့ဒီခန္ဓာကိုယ်မှာတိတာထင်ရှားတာကိုရှင်းရှင်းလင်းလင်းအာယုံပြုနိုင်ဖို့တော့စိတ်မှာဖြစ်ပေါ်ထင်ရှားတာကိုတိတိတာတာအာယုံပြုနိုင်ဖို့ဒါပဲသွားမျက်စိမိတ်တာမျက်စိမိတ်ပြီးတော့မြင်တာကြည့်ဖို့မဟုတ်ဘူးရှုမှတ်မဲ့ရှုခံတရားတိတာထင်ရှားအောင်နှလုံးသွင်းဖို့လို့သဘောထားပြီးတော့ကိုယ်မှာထင်ရှားရင် ယုတ်တရားစိတ်မှထင်ရှားရင် နံတရားလို့အဲ့လိုသဘောထားပြီးတော့ရှုပါဘူးเนาะ